ထိုင်းဝန်အရေးကိုဗစ်-19ကံရောဂါနဲ့ငွေကြေးဖောင်းပွားမှုကိုတံပြန်မှုစီးပွားရေးလုံဆောင်မှုစီမံချက်တွေအပါအဝင်မြင့်တက်နေတဲ့ပြဿနာတွေကိုဖြေရှင်းမှု လာမယ့်သတင်းပတ်အတွင်း၎င်းရဲ့အစိုးရဖွဲ့ကိုပြန်လည်ဖွဲ့စည်းသွားမယ်လို့ဂျပန်ဝန်ကြီးချုပ်ဖူမီအိုကီရှိတာကအောက်ဂုတ်6ရက်ကပြောကြားခဲ့ပါတယ်။ကျွန်တော်တို့အနေနဲ့ညပြလာတဲ့အရေးကိစ္စတွေကိုစင်ကြင်ပြီးဖွဲ့စည်းပုံအသစ်တစ်ခုကိုလှုပ်ဆောင်မှုလိုပါတယ်လို့ကီရှိတာကကမ္ဘာပေါ်မှာပထမဆုံးအမှုပြုပုံကျဲချခံခဲ့ရတဲ့ဟီရိုရှိမားမြို့ရဲ့86နှစ်ပြည့်နှစ်ပတ်လည်ဖြစ
ဟောင်းရှင်စုအဘိအပါဝင်အာဏာယပါတီလွှတ်တော်အမတ်တွေနဲ့ဘာသာရေးအဖွဲ့ဖြစ်တဲ့ Unification Charge တို့အကြားဆက်နွယ်မှုအပေါ်ပြည်သူလူထုကဂရုတစိုက်စောင့်ကြည့်နေချိန်မှာခံမှန်းခဲ့တာထက်စောတဲ့အစိုးရအဖွဲ့ပြုပြင်ပြောင်းလဲမဲ့တရင်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ကီရှီဒါရဲ့အာဏာယညွန်ပေါင်းအစိုးရမဟာမိတ်ဖြစ်တဲ့ကိုမိုင်တိုပါတီခေါင်းဆောင်နက်ဆူအိုရာမာကူချီကတော့ကီရှီဒါဟာဩဂုတ်၁၀ရက်မှာအစိုးရအဖွဲ့ပြုပြင်ဖွဲ့စည်းမဲ့အကြောင်းကိုကြေညာလိုက်မယ်လို့သူ့ကိုအသိပေးခဲ့တယ်လို့ဩဂုတ်၆ရက်ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ကီရှီဒါကတော့၎င်းရဲ့အစိုးရအဖွဲ့အပြောင်းအလဲနဲ့ပတ်သက်ပြီးအသေးစိတ်ပြောကြားခဲ့ခြင်းမရှိပေမဲ့လည်းသူဟာကာကွယ်ရေးဝင်ကြီးနိုဘူအိုကီရှီကိုကျန်းမာရေးပြဿနာကြောင့်အဲ့ဒီယာရုနီယာကိုအစားထိုးခန့်အပ်ဖွဲ့ရှိတယ်လို့ရိုမီရူရီသတင်းစာကဖော်ပြခဲ့ပါတယ်။အဘိရဲ့အညီဖြစ်သူအသက်63နှစ်အရွယ်ကီရှီဟာ2020ပြည့်နှစ်စက်တင်ဘာလကတည်းကကာကွယ်ရေးဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။မကြသေးမီရက်တွေအတွင်းထိုင်ဝမ်နဲ့တရုတ်ပြည်မကြီးအကြားတင်းမာမှုတွေမြင့်တက်ခဲ့မှုနဲ့အတူကာကွယ်ရေးဟာအဓိကကျတဲ့အခန်းကဏ္ဍမှာရှိနေတဲ့အချက်ကိုပေါ်လွင်စေခဲ့ပါတယ်။ဒါ့အပြင်မကြသေးမီကကိုဗစ် -19 ကူးစက်ခံရသူတွေစံချိန်တင်မြင့်တက်မှုဟာလည်းအစိုးရအဖွဲ့အတွက်နောက်ထပ်ပြဿနာတစ်ခုဖြစ်စေခဲ့ပါတယ်။အစိုးရအဖွဲ့နဲ့အာဏာရပါတီအရာရှိတွေပြန်လည်ဖွဲ့စည်းမှုကိုအဘေးရဲ့နိုင်ငံတော်အဆင့်ဇာဗနာအခမ်းအနားအပြီးစက်တမာလအစောပိုင်းမှာပြုလုပ်လိမ့်မယ်လို့ယူဆခဲ့ပေမဲ့လည်းကီရှိဒါဟာလူမှုစစ်တမ်းကောက်ယူမှုတွေမှာ၎င်းရဲ့အစိုးရအဖွဲ့အပေါ်လူမှုထောက်ခံမှုရောကျနေတာကိုဖြေရှင်းဖို့အစိုးရအဖွဲ့ပြုပြင်ဖွဲ့စည်းမှုကိုမျှော်မှန်းထားတာထက်အချိန်စောစွာပြုလုပ်ခဲ့တာဖြစ်တယ်လို့ယိုမီယူရီသတင်းစာမှာဖော်ပြခဲ့ပါတယ်။အဘေးရဲ့တည်ဆုံမှုအပြီးနှစ်ရက်အကြာမှာပြုလုပ်ခဲ့တဲ့ဇူလိုင်ရွေးကောက်ပွဲမှာကီရှီဒါရဲ့ conservative ညွန်ပေါင်းအစိုးရဟာအထက်လွှတ်တော်မှာနေရအများစုကိုတိုးမြင့်အနိုင်ရရှိခဲ့ပြီးတဲ့နောက်အစိုးရအဖွဲ့ပြုပြင်ဖွဲ့စည်းမှုကိုပြုလုပ်ဖို့ကြေညာခဲ့တာဖြစ်ပါတယ်။